အဲ့ဒီစီစဉ်ကတော့တခါမှလည်းမလုပ်ဖို့ပါဘူးကျွန်တော်လည်းမတိုင်ပင်ထားပါဘူးဒါပေမဲ့ကျွန်တော်ဆရာတန့်ကိုခေါ်ဖိတ်ရှင်နေရှိဦးကျွန်တော် I cross ဆိုတာကတော်ရုံတယုံမြန်မာပြည်မှာတွေ့ဖို့ခက်ပါတယ်အဲ့ဒီကနေမှနှိမ့်ချစွာနဲ့လာပြီးတော့ဆက်ကပ်ပေးတဲ့ကိုခင်မောင်တန့်လို့ဇနီးမောင်မှာအမောက်ပါခဏခေါ်ရှင်ပါတယ်တစ်ချက်လောက်အမလာပေးပါဦးမသူတို့ဟိုဘလို့ခေါ်မလဲပြောဗျာဘလို့ခေါ်မလဲပေါ့ဗျာဟိုနေလို့ရပါတယ်ဘယ်သူလဲမှမပတ်သက်ပဲနေလာပါမှလာပါဟိုဟိုဟိုခမောင်တနေလို့ရပါတယ်ဒါပေမဲ့ဒါပေမဲ့သူတို့လာပြီးတော့ဆက်ကတ်တယ်ဟိုကိုခမောင်တဆိုဒီလိုမျိုးဝိုင်းကိုဘယ်တီးမလဲဗျာဒါမြန်မာပြည်မှာထိတ်ဆုံးဝိုင်းမှာရှိနေလူဗျာအခုလည်းပြန်တီးလို့နိုင်ငံရေးသားကောင်းရင်အခုပြန်တီးလဲသူတို့ထိတ်ဆုံးကလူတွေပဲဒါပေမဲ့ဖះကျွန်တော်ဘာမြင်လဲဆိုတော့ဖះသူ့ဘယ်လောက်ချစ်လဲစဉ်းစားကြည့်ဖះဘယ်လောက်ချစ်လဲစဉ်းစားကြည့်အဲ့ဒီဟိုအချိန်မှာဟိုမှာမထားပဲနဲ့ဒီမှာလာထားထားတယ်နံပါတ်၁ဒါကတော့ကျွန်တော်ပြောရတယ်ဒါကိုခင်မောင်သားရဲ့အတ္တတာလဲပါတယ်လို့ဇနီးတွေဆူတောင်းပေးခြင်းလဲအရန်ပါမယ်လို့ကျွန်တော်ယုံကြည်တယ်ယုံကြည်တယ်အရာဆူတောင်းချင်းမှာကြော်မြင်လိုက်တဲ့ခါမှာဒါဖះဟိုအရန်ကိုွယ်တက်တဲ့ဇနီးတွေကိုကိုတန်ရထားတာပဲဆိုကျွန်တော်ခံစားမိတယ်ဆိုတော့တွေးဖို့မလွယ်တဲ့သူတွေပါဒါမဲ့ဒီနေ့နှိမ့်ချစွာနဲ့လာပြီးတော့ဆက်ကတ်တံမြင်တဲ့ခါမှာဒီဆက်ကတ်ရှင်ကိုကျွန်တော်ဂုဏ်ပြုအောင်ဗျာလက်ခုပ်တီးပြီးတော့ဂုဏ်ပြုကြရအောင်တကယ်ဦးလဲအော်ဘယ်လိုခေါ်မလဲဒီအောင်မြင်တဲ့သူတယောက်ရဲ့ဇနီးတွေတယောက်အနေနဲ့လောကထဲမှာလည်းနေလို့ရပါမယ်ဖះနဲ့ပဲတွားလာခဲ့တဲ့အရာလေးကိုအချက်လောက် sharing လုပ်ပေးလို့ရမလားဒါရေးကြည့်ပါလားလောကမှာအောင်မြင်တဲ့သူတွေရဲ့ဇနီးတွေရှိပါတယ်ဒါပေမဲ့ဖះနဲ့သွားတယ်ဆိုတော့ကျွန်တော်ဝိညာဉ်ထဲမှာရမ်းခံစားရတယ်ဒါဆူတောင်းခြင်းတစ်ခုကမိသားစုတစုလုံးကောင်းကြီးဖြစ်စေဖို့သမီးတွေအစားပေါ့နော်ဆိုတော့အမဘလို့မျိုးအဲဖြစ်ခဲ့လဲဒါအမျိုးသမီးလည်းပြန်လို့သင်ခန်းစာယူလို့ရအောင်ပါပြောပြပါအောင်ပါကျောင်းသွားပါတယ်ဒါပေမဲ့ကျွန်တော်လည်းဟိုဒီအရာကိုဖြတ်တန်းခဲ့ရပြီမဲ့ဒါပေမဲ့ကျွန်တော်ဖះထဲမှာလည်းဟိုဖះနဲ့ပဲအချင်းဝီဆက်ကပ်ပြီးတော့ဟိုခွန်အားယူရတာပေါ့နော်အော်ဒီဟိုရောက်ခါစားဆိုလဲကျွန်တော်ဘယ်လိုမှဟိုမနေတဲ့ဟိုကမပြောဘူးပေါ့နော်အခုဒါပေမဲ့ဖះကဖះရဲ့အကျဉ်းစီကဒီဟိုပို့ဆောင်ခြင်းဆိုတာဟိုပို့ဆောင်တဲ့အားဖះရဲ့အကျဉ်းစီကဖေးနဲ့နားလဲလာတယ်ပေါ့နော်ဒါအခုဆိုလဲဟိုဟိုတန်းဆိုတော့ဒီမှုတော်ထဲမှာဒါမထိုက်မထဲမနဲ့ဟိုပါဝင်ရတယ်ပေါ့နော်အဲ့ဒါယူတော့ဘုရားရဲ့ကျေးဇူးတော်ကိုပြန်ပြီးတော့ဟိုပြန်ပြီးတော့ချီးမွမ်းနိုင်တဲ့အခွင့်ကိုဘုရားပြင်ဆင်ပေးပါတယ်လို့ကျွန်တော်ဟွာဟွာဘုရားခင်ရဲ့ဆွဲခေါ်ပေးခြင်းတကယ်တော့ဒီချိန်မှာသာကိုတ္တမြတ်မပြီမှာရှိနေသူလုံးဝမှာတစ်ခုပဲရှိနေဟုတ်ဘယ်မှရှိတော့တဲ့အတွက်ကြောင့်တီးရမယ်တနည်းအားပဲရှိတယ်အဲ့ဒါကိုသူ့သားကိုသူပေးမတီးဘူးပေးမတီးဘူးဒီမှုတော်ထဲမှာလာတီးခိုင်းတယ်မှုတော်ထဲမှာလာတီးခိုင်းတယ်တီးတဲ့တိုင်းပဲမြန်မာပြည်မှာမြန်မာပြည်မှာခုချိန်မှာအမှုပညာဘလောက်ပဲထိတ်ဆုံးပဲရရတီးရတာတွေကနော်လောကနေရာတွေမှာတီးရတာများမယ်ဒီနေ့ဘုရားဖိုင်ဝိုင်းထဲမှာတော့မကအောင်ဝိညာဉ်တော်လှုပ်ရှားတဲ့နေရာမှာတရားတဲ့အခွင့်ကိုဘုရားပြင်ဆင်ပေးတယ်။ဆိုတော့အဲ့အတွက်လည်းမဆူတောင်းခဲ့လား။ဟုတ်။အဲ့လိုတော့လည်းအဲ့လိုရောလည်းမထင်မှဘူးပေါ့နော်။ဟုတ်ကဲ့။ဒါမဲ့လည်းတစ်ပြေးနဲ့တော့ဇနီးမောင်နဲ့နှစ်ယောက်ကိုသုံးပါလို့ဆူတောင်းခဲ့ဘူးလား။ဟုတ်။အဲ့ဒါတော့ဆူတောင်းခဲ့တာပေါ့။ဒါအောင်မိမိမိသားစုမောင်မိမိအသက်တာမောင်ဟိုကိုဘယ်လိုခေါ်မလဲ။ဘုရားခင်သုံးပါလို့ဆူတောင်းတတ်တဲ့သူတွေဖြစ်ပါစေ။
ဒါပေမဲ့အခု bass guitarist တော်တော်များများကိုတန်းအောင်သဘောကျတယ်ဆိုတော့ကျွန်တော်ကြားခဲ့ဘူးတယ်ဂီတာသမားတွေတော်တော်များကိုတန်းအောင်ပြီးတော့မှဟိုတော်တော်များ arrange လဲကိုတန်းအရင်ကောင်းတယ်လို့ကြားဘူးခဲ့တယ်ကျွန်တော်ဆိုတော့ကိုတန်းအနေနဲ့မအောင်မြင်ခင်ဘဝနေဒီလိုအောင်မြင်လာတဲ့အသက်တာကြားထဲမှာဟိုဖះကိုဘယ်လိုမျိုးကိုးကွယ်ခဲ့လဲဘယ်လိုဆုတောင်းခဲ့လဲဖះနဲ့ဘယ်လိုမျိုးဟိုယဉ်ဖွင့်ခဲ့ဘူးလဲမအောင်မြင်ခင်ချိန်မှာဒီလိုကြီးအောင်မြင်မယ်ဆိုတာစိတ်ထဲမှာတည်ဘူးလားကျွန်တော်လည်းစကားမပြောတော့စီ။စင်ဘွား။ GitHub လို့ဝတီတီစကားတစ်ခုပြောဖို့တော်တော်ခက်တာ။ဒါပထမအဆုံးအရေးပါပဲကျွန်တော်ပြောတာ။ရေစင်ကလေးဘွားတွေကကျွန်တော်အရင်ဖြစ်ချင်တာတစ်ခုရှိတယ်။ငယ်ငယ်လေးကဘုရားကျောင်းအသက်ဝင်ပဲကြီးပြင်းလာတော့ဆူတောင်းခဲ့တယ်။ကျွန်တော်ကတည်းကအရင်တီးတတ်ချင်တယ်။အရင်ကိုကြောင်းကြောင်းကြီးတီးတတ်ချင်ဆိုတော့နှစ်ပေါင်းရသာကလေးဘွားမှကျွန်တော်ဆူတောင်းခဲ့ပါတယ်။အော်ဖះသခင်ကနာညောင်းပြီးတယ်နာညောင်းပြီးတာအပြင်ကိုကျွန်တော်တောင်းတာထပ်ပို့ပြီးတော့ဖះသခင်ပေးပါတယ်ကျွန်တော်တောင်းတာဟိုဂျေတာတိတဲ့ယုံရင်တိပဲကျွန်တော်တောင်းတာဒါပဲတကယ်အောင်မြင်ပြီးတော့ဒီနိုင်ငံကျော်တဲ့အထိကျွန်တော်မတောင်းထားဘူးရှာဝါဖះသခင်အဲ့ဒီကျွန်တော်ခွင့်ပေးတာကျေးဇူးတော်ရှိမှာပါတယ်ဆိုငငယ်တော့တောင်းခဲ့တာတော့ကျွန်တော်ဂျေတာသမားတယောက်ဖြစ်ရှင်တယ်ဘေ့စ်ဂျေတာသမားလားဒီမဲ့ဂျေတာသမားဖြစ်ရှင်တာလားဒီတိုင်းပဲရှာရေယူဂျေတာသမားပဲရေယူဂျေတာသမားပဲဖြစ်ရှင်တယ်ကျွန်တော်နှစ်မျိုးစလုံးကြီးတတ်တယ်ရှာဆိုတော့အခုဒီမှာလက်ရှိပါဗျာကိုတန်းကလည်းဟို iron cross ရဲ့တကယ် crazy တွေကအများကြီးဗျာဒီထဲမှာ iron cross ဆိုအရင်ယူတုတ်ခဲ့တဲ့သူရှိပါလားခင်ဗျာကျွန်တော်ထိတ်ဆုံးလာကျွန်တော်မပြောင်းလဲခင်တော့ဒီ iron cross ရှိမှတော်တော်ရံဖြစ်တာကျွန်တော်ပါလို့ကျွန်တော်ပါဆိုတော့ iron ကျွန်တော်ယူတုတ်ခဲ့တယ်ယူတုတ်ခဲ့တယ်ဆိုတော့အဲ့လိုမျိုးပေါ့ဆိုတော့ဒီကလူငယ်တွေအတွက်လည်းနည်းနည်းသင်ကန်းစာဖြစ်ရလေအောင်ပေါ့အိုဖះကိုအားကိုးခဲ့တဲ့အပေါ်မှာဖះကဒီ line တွေကိုဘယ်လိုပို့ပေးခဲ့တာလဲအထမကျွန်တော်ကလေးဘွားတွေကဖះเจ้ามาပဲကျွန်တော်ကြီးပြင်းလာတာဒီလူငယ်အစည်းအစည်းလေးအထိအဲ့တဖြည်းဖြည်းနဲ့နောက်ကျွန်တော်အိမ်တော်နေပိုင်ကြားတဲ့အချိန်ကြတော့ကျွန်တော်ဟိုအသံဖမ်းတဲ့အလုပ်ပါတယ်ဒါဆိုကိုသားအိမ်တော်နာမည်ကြီးတဲ့နာမည်မကြီးခင်အိမ်အောင်ကြတာဟုတ်တယ်အိမ်အောင်ကြပြီးမှကျွန်တော်အသံပန်းအင်ဂျင်နီယာလုပ်တယ်လင်းစီယိုမှာဒါကြောင့်အချစ်စစ်နော်နာမည်ကြီးမှကိုတန့်ကိုယူတာမဟုတ်ဘူးမှနာမည်မကြီးခင်ကတည်းကယူခဲ့တာဖြစ်တယ်ဝေါ်ကျွန်တော်တို့သိထားတာကိုတန့်ကလုံးဝနာမည်ကြီးတော့မှအမယူတာမဟုတ်နော်ဩဘယ်ချင်းဘယ်ချင်းမှလဲအိမ်အောင်ပြုတဲ့ချိန်မှကိုတန့်ဘာလုပ်နေပြီလဲကျွန်တော်ဆက်ရှိပလီယာပဲတဲ့ဟိုစက်ကြီးကသာပဲရှိသေးတော့ရရင်မအောင်မြင်ပါသေးဘူးအရှင်ဟုတ်ဟုတ်ဟုတ်ဘယ်သူနဲ့တင်ခဲ့လဲကျွန်တော်ညင်စရာပဲများပါတယ်ဆရာဝါညင်စရာဒါမဲ့ဖယောက်ဆူတောင်းတဲ့ခါမှာဖယောက်ခင်ညာပညာပေးခဲ့တယ်ဒီလိုလိုတီးရမယ်ဘာညာဆိုအားလုံးအထဲမှာရှိနာဘူးဟုတ်ကဲ့ဒါလည်းရေးကြည့်တယ်ဗျဒါ gift ဆိုတော့ဖယောက်ပေးมาရတာဆိုဆူတောင်းခဲ့တဲ့အတိုင်းဖယောက်ကပေးလာတယ်ဗောဟုတ်ကဲ့နောက်ကျွန်တော်အတန်ဆဖန်းတယ်ဟုတ်ကဲ့နောက်အဲ့ကျွန်တော်ကြီးပြစ်လာတဲ့ဘဝတစ်ချောင်းလုံးကအဲ့ဖယောက်เจ้าမှာပဲချက်မှာပဲကျွန်တော်ပါဝင်တယ်လူငယ်ကန္တာမှာပါဝင်တယ်ဘုရားကျောင်းမှာပါဝင်ခြင်းအရေးကြီးတယ်ဒီမှာပါဗျဒီမှာဘယ်လိုရှာလဲမသိတက်လာကိုစောကိုစောအကြီးကြီးရှာနေတာဒီမှာကိုစောဒါကိုစောရှာလာအော်ဟိုသမီးလေးရှာလာတယ်အစားဒီအချိန်ကတည်းကလက်ထက်တဲ့အချိန်လက်ထက်ပြီးတော့ဆရာလက်ထက်ပြီးတော့သမီးနှစ်ယောက်ရသမီးနှစ်ယောက်ရပြီအပြိုနဲ့လူပြိုလို့ဖြစ်နေသေးတာပြန်လူပြိုလို့ဖြစ်နေသေးတာဝါဆိုအဲ့ဒီအချိန်မှာဒါအတန်ဖန်းတဲ့အချိန်မဟုတ်တာတော့ဥစ္စာဆော I see Ben နဲ့မှာစတီးပြီဩဟုတ်ပြီဟုတ်ပြီဆိုအဲ့ဒီမတိုင်ခင်မှာတော့session player လုပ်တယ်ပြီးတော့အတန်ဖန်းတယ်အတန်ဖန်းအဲ့အစားပြီးတော့ဖះကောင်းကြီးပြီးခံစားအစားပြီးခံစားရတယ်ဆရာကျွန်တော်ငငယ်ကဆူတောင်းခဲ့တဲ့ဟာတွေအကုန်အမပြန်ဖះစင်အစားပြီးတော့ဖြည့်ဆည်းပြီးကျွန်တော်ဘောတော့အောင်မြင်တဲ့သူတွေဆရာနေလေတင်ယူကြည့်ပါဆူတောင်းတဲ့အရာတွေကိုပေါ့ပေါ့ဆရာမတွက်ပါနဲ့ဆူတောင်းခဲ့တဲ့ချိန်တုန်းကတကယ်ကိုယုံကြည်ယုံယုံကြည်ကြည်နဲ့ဆူတောင်းခဲ့တာလားတနည်းဖြစ်ကိုဖြစ်ရမယ်ဆိုရုံလားယုံကြည်ခြင်းနဲ့ဆူတောင်းတယ်ဆရာဖြစ်မယ်ဆိုလည်းယုံလားဟုတ်ကဲ့ဆရာဒါပေမဲ့ဒီဟိုနည်းနည်းကျွန်တော်အလုပ်
ကျွန်တော်ဘာမြင်လဲဆိုဖခင်ကဘုရားကဘုရားရဲ့အကျင့်စီရာဒီကိုပို့ဆောင်ခြင်းလောကရဲ့ရောက်လာတဲ့အချိန်မှာတော့ကျွန်တော်ဖခင်ကနေနီးတဲ့ဝေးတဲ့လက်ရှိရာကျွန်တော်ဝန်ခံပါတယ်ဒါပေမဲ့အဲ့အချိန်မှာကျွန်တော်အမျိုးသမီးကတကယ်ဆူတောင်းရည်သူအရင်ဆူတောင်းရည်အားကြီးတယ်နောက်လျှောက်သူကနေ့စဉ်ဘုရားဆူတောင်းပေးတယ်ဒါရေးကြည့်တယ်ဒါရေးကြည့်တယ်ကိုမဆူတောင်းနိုင်ရင်ဆူတောင်းနိုင်မိမ
哦，我讲你话表你妈妈听，那我咪偏心咯。好吧嘞，但是你得嘞，为得嘞偏嘞，但老干蓝天嘛，多嘞看嘛，奥面蓝眼，你得嘞为你得嘞为得嘞偏得吧嘞。而且嘛，阿妈把不老鼠当背嘞。今天嘛，西单面鼠当哪不？喏，说那偏那呗，偏那。Piana to our west down there. So, needless, we learn alone, Piacia, our machine, and my big head. Our machine, and my big. Dinetti, Atashi, Lia, Jamalia, no? Dinetti, Dina, and he did it. Edda, Gotama, Piabolo, Chansi, Shimelo, Satema, Kanzala. Who do y'all live? Piana Budo, Nisa, you have Pia Long with me. Ah, that's another good. Aumi. Chingo were like the Lungeri Dwa. Aumi and Puyan Dwa, no, Godano, Acha, Aumi and Chenet Ludi Dwa. Paya, the King of Akobo, a Yeji la Machibula Salale, the Shale, Piobi Bang Koda. Yeji Zumoi, but Pepoa, Yaya, your Pelu, Zeta, Lancha, Lancha, Diga Pia, Uti Tabilo, Lancha, Pama, Pe Yamasu, Yizumasia. So, how many labi and pay out midwater chain that she did there, no? General, he did it with the letter. He did it. You are a mere general abbey. We do a chain. Yeah, I'll be with Piazza Corre. So, pay out Ako Chingaro, Dima Godanse Yale, the Kuaro, the Gago Bay, Kita the Matia, Kong Kong Pitching, and the suit down carry a yaw, Piazza can suit down that tap, Bobido, Makita the Mabe Pitching, and Mobene, the Gago. Aumine, bass guitarist, Pierre Kun Piacin Piacin Baker. The young Disney Mount Nayet, Dine Sakachin, Pawin Chingole, a tube Diniani, Aloya Kuzabono, John Diniani, a young Jesuitan Lo, Tayu Piakin Chimio Passe, Tayu Tokyo Passe, Tayu Jama Chine, Shido Tane, Chue Wachine, Sala Tokyo Passe, Mitazula, okay. ก็ตั้งแต่เด็กๆเนี่ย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 ตั้งแต่เด็กๆเ
ตมิเนี่ยวผิดเตะตรุเนี่ยวสะลงอ่ะแหละพญาเขมาสะฉินจองอสูรโดดิနိုင်ငံติอสูรโดดิผิดเตะだใบแม้ดิเนี่ยอมุโดเทมาสักกะยะดิมิงคลากะยังจี้เดะโหลจองပြောရှင်เลยโหโกตาตมิดิโลกลั้นเทมาชินิดาแทพญาเมม่อกโตมาชินิบัวตลอดขับไปเลยโหตะเกเรโกตันโนยะเกเรตะชู่อมุโดซองโดมามายะเกเรกองจี้ยะนะตะชู่อมุโดซองนี่ยะตาตมิดิยะ ကိုတန်းတို့လည်းတွေ့ဥပါတယ်ရခင်တော့ကျွန်တော်တွေ့ခဲ့တဲ့မှုတော်ဆောင်ရဲ့တာသမီတွေဆိုရင်เนาะဆုံးသွားတာနဲ့တည်သွားတာနဲ့အမျိုးဆုံးเนาะဖြစ်ခဲ့ပြီမြဲဒီနေ့ဖရာကိုတည်တဲ့သမီးတွေเนาะဖရာရှင်ပြင်ဆင်ပေးတော့မှုတော်ထဲမှာရှိရတယ်ဒါကဆုတောင်းပေးခြင်းတွေလည်းပါမှာပေါ့အမရေเนาะဆုတောင်းပေးခြင်းတွေကိုတန်းလည်းဒီနေ့ပါဝင်ဆက်ကနေတယ်ဒီပေါ်မှာဖရာရှင်တာရွေးချီးမြှောက်လည်း